Azad dendri apa sih yang bawi? Malik nali ni om malik malik. Kenali bahasa. Baik, nak hara lah. Oh, bau nara ni apa piwa? Lisa, ngaji bo. Oh, Lisa go bo. Di aku di ni Lisa go. Ini nara pi pi yang mana sulai deh. Nama ni lau dom ni lau tayu. Oh, dai, oh dai. Mana? Taza dendia, seroye. Tagariga, yes, you get the message, you get the Tiponia, they will phone me or say you. Oh, above, I knew. อ่ะมาเลยสิเนี่ยจมาแล้วสู่ผัดตัวไม่ป่ะผัดตัวไม่ป่ะเนาะตึกแค่แค่เสร็จตัวแล้วไม่ใช่ล่ะอูเนาะเดี๋ยวตลอดเลยยูสินมาเลยอะแล้วจังจมผัดตัวแล้วมาเลยสิเนี่ยแล้วไล่ไปแล้วกูตาเนี่ยกูสไลด์ไปแล้วผัดป่ะเนาะไล่เต็มเลยไล่ผัดไปว่ะเนาะถ้าจะเต็มเรียนในอินเดียด้วยก็อยู่ก็ไปก็ไปซื้อบ้านที่อารุก็สวยอ่ะวะเนี่ยแต่อยู่ก็ไปเจอที่อารุก็มาในอินเดียไปซื้อผิดเราเนาะอะแล้วจังมา อสุยาจ๋าอสุยาโหลเลยอินเดียไปซื้อผิดเราเนาะอะแล้วจังมาอสุยาบ่ตะคู่เนี่ยตุ๊ท่านนั้นเนี่ยตุ๊เปียวเปียวจินน่ะบ่ล่ะเนาะตุ๊ท่านนั้นเนี่ยเบยนาซีวีเดนรีซีวีเดนรีเสร็จตะไส้บ่เนาะตะบาเสร็จดะนาซีวีเดนรีซีนำแม่ขนาด 4 ใบอัตถิชินีหมู่แนนเตียรี่อเส็มเปียเสร็จเล่ผิดบ่นี่หมู่อสุยา Many ดีอารุอสุยาอีทุกข์เห็นดีเวทนาเวทนาเวทตาหูเนาะเออทุกข์เห็นดีกูชะกูชันน่ะขันธ์ษามุนัยทุกข์เห็นดีกูเสียขันธ์ษามุนัยตมนะเห็นดีสิทธิ์ชันน่ะขันธ์ษามุนัยตมนะเห็นดีสิทธิ์เสียขันธ์ษามุนัยอุปัคเห็นดีลิริขันธ์ษามุนัยอสุยาอีเนี่ยมีมีรู้สายสายดิเวทนาดิบ่มา ขันธ์ษาล่ะบ่เนาะอสุยาเลยตัตเตนรีตัตเตนรีนี้ยันนาตมะกุตีละสาติกุญนะกุยุ่งจิมุนัยอสุยาอีหริเอ็นรีดีตมะปรังกิสานะอสุยาอีตะเตนรีดีมะเมมะเลยอจินตรีปทังกิสานะอสุยาอีตมะเตนรีดีซันตมะปะกิสานะอสุยาอีปิญญรีดีตัตติเลมะอีติสาลิบะทุทรันติเยกิสานะอสุยาอีอนิญญะติญญะตัมมิญญะตัตตะปะติเมอนิญญะตาวินรีกะอะระตะโพบ่เนาะโลดาติ
ชิมิงาเลยเป้ตะกะไม่จี้ได้ရှင်เมบ่เนาะเออแต่ไม่จี้ได้ရှင်เมเนี่ยตะเทศาลีอย่างเนี่ยตรุอ่ะงเงินเนี่ยตะเงินจีนนี่บ่เออชิมะขะแม่รอยะยะสักขันมีมิ้นผิดไปมาเลยตะเงินจีนเมบ่เนาะไอ้ตะบ่มิ้นเนี่ยตะเทศาลีอ๋อเดตะเงินจีนงาอย่างเน็คขะกะซ้าอย่างขี้ละมาเอาถั่วเตถั่วได้คาจะรอนั้นนี่ชอกตัวลั้นลั้นมาลูดิแลสีก้านี่มาบ่ก็ซะเน็คขะบวยซะรอเนาะไอ้มาตรุอ่ะตะเอ็งพี่เด่นตรุเอ็งนี่วินญาณมา
Asian Modo, Janel Leva, Edifit, Janel Leoga, Asian the Tesa Siman the Attack, through a Bama Piomini Do, no, Siman Kawazia, through Visam Ho, who drew him ho dead. There are six enemies of Saint Light Yare, no, but the Asian the Tesa Simani dying through a Saint Light Nijare, or Lighta Nijare, he died in meeting Hele Jare, and Ali Ubama in Toby. Doma, Dima, that didn't reach out your man. That didn't the Yunji Lekanaga, Yunjimu Lekana, she there. Nabiroma, do aim up, that didn't rear aim up, that didn't read the tither aim up, aim less at all. Thought up, but he made a jountia. Thought up, but he made a jountia, by little coin, thought up, but he yingatia, no? Thought up, but he yingatia, liba shidabo, no? And thought up, but he made jountia, thought up, but he yingatia, loo. So that the tea ain't we yaw kai mare. A ancient pit at the dinner is the tea taga. A so yare, Jan Liaga, a sin lighty. Jan Liaga, a sin lighty. Ain't it the tea than it to a piarabo, no? What he ain't is the chim of Jenakana she there. The mabran the tea ain't yaw kai. What he ain't is the tea taga, a so yare, Jan Liaga, a sin lighty, but no? The dinner is the Almajin Lakana she there. The deeper tan, the tea ain't yaw kai. The day in the day, the tea taga, a suyar, jan, liaga, a sin light depo. The madin rizzi, mabian ringing like a nashi there. Some we mock at the tea in yokai. The madin is the tea taga, a suyar, jan, liaga, a sin light there. Pinin rizzi, a piavi, and the jan like a nashi there. Bakari na, no? Bakari na zana, tea, baliage. Bakari nasa, a pia option. In a barley, mamma, in a lia, pian lupiares, rejoin. I'm not up your alley, no? Bakari nasa nati. Bakari nasa, a pia option, a pia option. Pigeon lekana, she eat it. At a 2 a.m., no, so I can't. A boy, Leo got the tea daddy. Deep in the yard, the tea damn of the me. The engineer of the engagement to a me. Pinion with the Abiavin, the Jelakana, she a rea this are dew door. Me ain't do yaw kai. Pinion with the Minga, a suyari. Janet Leo got the Tita Leo got a Saint Layaribo, no? Ega, the getting out of the dain yaw die, no? Aching at Jimusi, my widow. Janet Leo got six ain't maybe a Saint Laini jata get do. No? Tony Juza. I own the Kura and ma. The Kudurima, injuring our do the war up shit, eh? I do what you mean. Me and Sulas Manga, Suamasan Romishi, no? At a Tanaro, Niaron, the Niave, Diamond, I do the wap shit there, do the wap shit be me, Babile, do Tana Yaka, do Chisura, no? Suyarabo, and I'll be right. At a Kudurima, injuring our do the wap shit leg on you. At the D, a Suyabo be indeed. No, the mice in a tabby tootle, shimbiazia, Meshua, no abid of shin, Ellie, Dalia, no, at all. The heart, that's a dangerous asa. Do a busy or a salivo, that's a damnerema, busy, meal. How many sang up is in my come up is here, loin, a comb yare. No, come up is here, loin, a comb yare. How many sang up is she there? Eight him, Mata, they need to a power with a little laser. Mimi na do wa phit de yut ti an nan dia ri a su ya de tbo ha ta ha sa tin ri ya be bo no ta ha ro du wa phit de a du wa phit de yut nan dia ri bo ma a su ya jin ain dia so tbo wo de ta ha sa tin ri ya lo kho da bo no a su ya de tbo so ba le so bi lo sia re ya phie pya jin lo me lai da no a su ya de tbo so ra ba wo pyo da le so ro a ri pisi ri
ပစ္စည်းတရားဖြစ်တဲ့အိန္ဒြေတို့ကသာထင်ပေါ်ပြီးတော့ကျန်တဲ့တရားတွေကမှေးမိန်သွားတယ်သူတို့ကသာထင်ပေါ်နေတယ်ကျန်တဲ့တရားတွေကအတူတူဖြစ်တဲ့ကျန်တဲ့တရားတွေကမှေးမိန်နေတယ်အဲ့ဒီတော့သူများမှေးမိန်နေတဲ့အချိန်မှာသူတို့ကသာထင်ပေါ်နေတယ်ဆိုတာဒါအစိုးရလို့ထင်ပေါ်တာပေါ့เนาะအဲ့ဒါကိုပြောတာအဲ့တော့အစိုးရခြင်းသဘောဆိုတာဘာဘယ်လိုဟာလဲလို့ มีเนาะปิสิทธิ์ญาติเตอินทรีย์โลกตาเลยอเมรันเทมโพนี่ပြီးတော့ရှင်ဘက်တရားတွေကမှေးမိန်နေတာမျိုးကိုအစိုးရရဲ့သဘောလို့ခေါ်တာပါလို့အဲ့လိုပြောပါမယ်เนาะဒါဆရာတော်ကြီးပေးတဲ့စာပဲအဲ့တော့ဓမ္မမိတ်ဆွေများဒီမတို့အပြီးဓမ္မမမေ့ဘူးတော့ပဋ္ဌာန်းသင်ပြောနေတာဒီမှာတရှင်လုံးပေါ့เนาะဟိုကလေးတွေဆိုရင်เนาะမတတ်မပြောနေတော့ပြောမယ်ကလေးတွေဆိုရင်ဂျမတတ်တာပြောလို့လीအဲ့တော့ มัมมี่เซนาเลปาเรโกกว่าเลอัตถะเปียวเดอัจฉิปาราเลปาราปอเนาะอะไรจังมุโลอภิธรรมก็တော့ไม่รู้ไม่เอาตมุสีไบเมตตกะติงกะฮะเนาะปะเกงปะเกงมาก็เลยตุนๆญ่นแหละเลวิธิไบก็เลยตุนๆอนันตระจะวิธิไบอะเตละญ่นเอามาเว้ยเลเนาะวิธิไบที่วิธิไบก็นี่ลุกก็ไม่รู้อนันตระจะรอเนาะเออะกูมาจุมารุที่มาทหัสติญญะเซอินทรีย์ดิอะจองอินทรีย์ดิอะจองเปียวเหมือนซะเนาะ သမုတ်စီပဲမေတ္တကသင်္ခမေတ္တကတဲ့ဘောရိပက္ခိယသင်္ခမအာရိအိန္ဒိယ၅ပါးပဲလေဘောရိပက္ခိယအိန္ဒိယ၅ပါးပဲဒါပေမဲ့အိန္ဒိယ၂၂ပါးဟောတာကဗမာဟောလဲဆိုရင်ဒီမှာပြောက်သွားပါဩရပြီရပြီအိန္ဒိယ၅နော်မေတ္တကသင်္ခမအိန္ဒိယ၂၂ပါးဟောတယ်လीနော်သမုတ်စီပဲမေတ္တကသင်္ခအိန္ဒိယ၂၂ပါးဟောတယ်အိန္ဒိယက၂၂ပါးသို့ပေမဲ့တရကိုကဘယ်လောက်ရှိတာလဲဓမ္မမိတ်ဆွေများ อินทรีย์26ပါမှာอินทรีย์တရားကိုပေါ့เนาะမမေ့စင်တာတိလို့ရှင်တရားလောက်ပြောပေးပါလားအင်း16ပါဟုတ်ကဲ့16ပါပါရမယ်16ပါဟုတ်ကဲ့16ပါပါเนาะဒါမစောလားအနေ16ပါလीရုပ်အင်္ဒြေတရားက8ပါနာအင်္ဒြေတရားက8ပါ เนาะတရားက26ထွက်တယ်လीတေကို16မှာယုတ်ယုတ်တရားက8နန်းတရားက8အဲ့လိုထွက်တယ်เนาะမမေ့စကာမဇယုတ်တွေကလीကာမဇယုတ်တွေကအိန္ဒြေထိုက်တာတွေကသကုတ္တရကဏ္ဍစီမှာကာယစာပတ္တရယုတ်5ပါပတ္တရယုတ်5ပါဒီအိန္ဒြေထိုက်တယ်လीเนาะအိန္ဒြေထိုက်တယ်ပတ္တရယုတ်5ပါကစက်အဲ့ဒီစကုပတ္တရကြီးစက္ခုံတရေလို့မခေါ်ဘူးလား ခေါ်ရတယ်เนาะစကုတ္တရာဒီအိန္ဒြေထိုက်တဲ့အတွက်စက္ခုံတရေလို့ခေါ်တယ်တောတပတာရာဒီတောတိန္ဒြေဂာဏပတာရာဒီဂာနိန္ဒြေเนาะဇိဝပတာရာဒီဇိဝိန္ဒြေနောက်ပြီးတော့မှာကာယပတာရာဒီကာယိန္ဒြေလို့ပတာရာယုံ၅ပါးဒီအိန္ဒြေ၅ပါးဖြစ်သွားတယ်လीเนาะဝိထုလည်းမခေါ်ဘူးလားဒါတွေကစက္ခုဝိထုတောတဝိထုလည်းပဲဥရိဇာတာလို့နေတရာလို့ကြတော့ဝိထုဆိုတဲ့အတန်လေးနဲ့ เนาะวิชุสระอตันลีเนี่ยอกุอินเดียปิสิจารออินทรีสระอตันลีเนี่ยเนาะโหวิธีบ้านจารอแล้ววิธีฤทธิ์เนี่ยก็จารสักขุดวาระวิธีตตตวาระวิธีเนี่ยดวาระหลุไม่ต้องล่ะตวาระต้องอ่ะเปลี่ยนอ่ะนี่ปตระยงาบะเนี่ยนัมเมฤิป่ะเนาะสักขุวิชุสักขุดวาระเนาะสักขุปตาระสักขงฤิสักขายรณะเนาะแกสักขุตะคู่เด้อว่านัมเมฤิอะหมายยาล่ะ สักขุตาระอยู่ตะคู่เด้อว่านามเนี่ยสักขายรณะจะอารณะนี้เนี่ยเลยด่าไปด่าจ้ะแล้วสักขุดะဆိုပြီးတော့ด่าပဲเนาะสักขุดะဆိုสักขุตาระอยู่ပဲนามเนี่ยอมายยาเลยป่ะเนาะธรรมเมศนาดิสักขุโตตตระก็ปตาระอยู่งาบาเออสักขุณรีบาลุสักขุอ่ะอินทรีย์ဖြစ်ตัวอ่ะล่ะเลยสักขุณรีโลဖြစ်ตัวอืมไม่หาแก้ตัวเนี่ย ပန်တရားလေနှုတ်သွားတယ်เนาะအဲ့တော့မိမိရဲ့ထက်မှုနှုတ်မှုကိုမိမိရဲ့ပစ္စည်းဥပ္ပန်တရားအစင်လိုက်တယ်ဘာလို့ဆိုတော့စကုပ္ပဇာရနဲ့ပြောရင်ဒီလိုပေါ့เนาะအဲ့တော့ဒီဇင်းဝတာရတဲ့ဒီလိုပဲနေကောင်းနေတဲ့အချိန်ဘာလေးစားစားအရသာရှိတယ်နေမကောင်းတဲ့အခါမှာစားတဲ့ဟာဒီဘာမှအရသာမရှိဘူးအဲ့တော့ဇင်းဝတာရကနှုတ်နဲ့ထက်တဲ့ပုံမှာဒီဇင်းဝဝိညာဉ်ကလည်းပဲအနှုတ်အထက်လိုက်တယ်အ
ba phit le tu a di indri re ga da no indri ne tan pyo tya ne atu shi ni de the ma ma indri re ga da thin paw pi lo di a chan ne tan pyo tya ri a mhe mhe twa da da go be a so ya de tabor lo sia ro ji a phwin so ba de no
နှစ်မျိုးတည်းအောင်ပြောတာပါအဲ့တော့ကျမတို့ဒီမှာဟိုဣန္ဒြေ22ပါးကိုကျမတို့နင်းပြလိုက်တဲ့အခါကျတော့ရုပ်ဣန္ဒြေတွေဟိုက10ပါးခုနပြောတဲ့ပတ္တရာယုက5ပါးဘာဝယုက2ပါးအဋ္ဌိန္ဒြေပုရိသင်္ဒြေနော်အဋ္ဌိန္ဒြေပုရိသင်္ဒြေဆိုပြီးတော့ဘဝယုက2ပါးပါဘဝဣန္ဒြေ2ပါးပေါ့နော်ပတ္တရင်္ဒြေ5ပါးဘဝဣန္ဒြေ2ပါးနောက်ယုတ်ယုတ်စီဝိတ္တိန္ဒြေဆိုတော့အဲ10ပါးနာယုတ်ဣန္ဒြေတေကို10ပါးဆိုအဲ့ဒါပဲပတ္တရာယုတ်5ပါးဘဝယုတ်2ပါးယုတ်စီဝိတ္တ1ပါးယုတ်စီတာ1ပါးအဲ့ဒီ10ပါးကိုယုတ်ဣန္ဒြေတရကို10ပါးလို့ခေါ်တာပေါ့เนาะအဲ့နာဣန္ဒြေတရကို10ပါးတော့ဇီဝိတရယ်စိတ်ရယ်ဝေဒနာရယ်တတ္တာရယ်ဝရိယရယ်တတိရယ်ဧကဂရာရယ်ပညာရယ်เนาะအဲ့ဒါနာဣန္ဒြေတရကို10ပါးနာဣန္ဒြေတရကို10ပါးဆိုပြီးတော့ဣန္ဒြေ22ပါးမှာတရကိုစီ16ပါးထက်တာယုတ်တရကို10နန်းတရကို10လို့ထွက်တယ်အဲ့တော့ယုတ်တရကို10แท้ကခုနပြောသလိုပဲပတ္တရာယု5ပါးစီဣန္ဒြေထိုက်သွားတယ်အင်းဒီထိုက်ကြရခုနသူတို့ရဲ့သူတို့ကိုသူတို့ရဲ့သူတို့ရဲ့ဟိုဒွေပင်စဝိညာဉ်30ကသူတို့စီကိုအစင်လိုက်ရတာဟုတ်သူတို့ထက်ရင်ဟိုစကုဝိညာဉ်ထက်ရတယ်နော်တောတာထက်ရင်တောတာဝိညာဉ်ထက်ရတယ်သူတို့နှုတ်ရင်ဟိုဘက်ကစကုဝိညာဉ်တောတာဝိညာဉ်တွေကနှုတ်သွားရတယ်ဆိုတာဒါသူအစိုးရတဲ့သဘောပေါ့အဲ့တော့စကုတောတာကဏ္ဍစီမှာကာယကသူကဝိထုလည်းဖြစ်တဲ့အတွက်ဝိထုပုရိဇာတင်တရိယလို့ဖြစ်သွားတာနော်ဝိထုယုံ၅ပါးကပတ္တရာယုံ၅ပါးကဝိထုပုရိဇာတင်ဒိယလို့ဖြစ်သွားတယ်ရုပ်ဇိဝိတတော့ဖြစ်ရင်သူကဘာမှမရောဘဲနဲ့တိဒံမျိုးယူပဇိဝိတင်ဒိယမျိုးဆိုပြီးတော့တိဒံဖြစ်သွားတယ်နိုင်ဣန္ဒြေတရကို10ပါးတော့ကျမတို့အခုသင်ရမယ်တဟဇာတင်ဒိယဆိုပြီးတော့နော်တဟဇာတမျိုးတွေမှာအငယ်အင်းနဲ့နိုင်ဣန္ဒြေတရကို10ပါးစီတဟဇာတင်ဒိယလို့ဖြစ်သွားတယ်ဘာလဲဆိုတော့တဟဇာတရဲ့ပစ္စည်းအနေဒေသတဟဇာတရဲ့ပထမဆုံးလိုင်းမှာစတ္တရောခန္ဓာအရုပိနောအိညာမညာသာဇာတပစ္စိနာပစ္စယောဆိုတဲ့အထက်မှာအကျုံးဝင်သွားတာဟုတ်နာယန္ဒရီတွေကနော်အဲ့ဒါကြောင့်မလို့သာဇာတအငယ်အနေနဲ့နာယန္ဒရီတွေကိုရှင်းပါလို့မီသာဇာတအငယ်ဖြစ်တယ်ပေါ့သာဇာတိန္ဒရိယလို့ခေါ်တယ်ပေါ့နော်ဘာကြံလဲဆိုရုပ်ထဲကဘာဝရုပ်နှစ်ပါးဘာဝရုပ်နှစ်ပါးကတော့ဖြစ်ရင်လုံးဝကျမတို့အိန္ဒိယပစ္စည်းမှလည်းမဟောတာမဟုတ်ဘူးဓမ္မမိတ်ဆွေများအိန္ဒိယပစ္စည်းမှလည်းမဟောတာမဟုတ်ဘူးပဋ္ဌာန်းဘယ်ပစ္စည်း24ပစ္စည်းရှိတယ်ပဋ္ဌာန်း24ပစ္စည်းဘယ်ပစ္စည်းမှမှဘာဝရုပ်နှစ်ပါးမဟောပါဘူးအဲ့ဒါเนาะပြောနေတာရုပ်အိန္ဒြေတရားကို10ပါးရဲ့ကပတ္တရယုတ်5ပါးနဲ့ရုပ်ဇီဝိတတပါးပေါင်း6ပါးကိုသာဟောပါတယ်ပဋ္ဌာန်းမှာเนาะဘာဝရုပ်နှစ်ပါးကိုတော့ပဋ္ဌာန်းမှာအိန္ဒိယပစ္စည်းမှအော်အိန္ဒြေဖြစ်လို့အိန္ဒြေပစ္စည်းမှလည်းဟောမယ်လို့မအောင်မိနဲ့အိန္ဒြေပစ္စည်းမှလည်းမဟောသလိုကြံတဲ့ဘယ်ပစ္စည်းမှမှလည်းမဟောပါဘူးဘာဝရုံနှစ်ပါးနော်အဲ့ဒါကိုပြောချင်တာနိုင်အိန္ဒြေတွေကို10ပါးတော့အပေါင်းလိုက်10ပါးလုံးအပေါင်းလိုက်ပြီးသဟဇာတိန္ဒြိယဆိုပြီးအခုကျမတို့သင်ရမယ့်ဟာပေါ့နော်ကျမတို့သင်ရမယ့်ဟာနိုင်အိန္ဒြေတွေကို10ပါးဆိုပြီးသင်ရမှာပေါ့နော်အဲ့ဒါကိုပြဒီဟိုနင်းကဘာဝရုံနှစ်ပါးပထမမှလုံးဝမဟောဘူးယမိုက်ကြမှာအိန္ဒြေယမိုက်မှာကြမှာဟောတယ်ပေါ့နော်ဘာဝရုံနှစ်ပါးအိန္ဒြေယမိုက်ကြတော့ဟောတယ်အဲ့တော့အခုကျမတို့အခုတာဇာတိန္ဒြေမှာနိုင်အိန္ဒြေတေကိုတေကို10ပါးကိုဟောမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာကဇီဝိတာစိတ်ဝေဒနာတတ္တဝရိယတတိဧကဂရာပညာဆိုပြီးရှိတဲ့အခါကျတော့ဒီကျမတို့ဟိုကုသလပရာက3ချက်အဟုတလပရာ3ချက်ဗျာကပြပြပဝိတိပဋိသင်နေစေနှစ်ချက်ပေါ့เนาะပြပြသင်္ချာတစ်ခုရဲ့အချက်ကပဝိတိပဋိသင်နေစေနှစ်မျိုးကွဲမယ်အဲ့ဒီမှာဆိုရင်ကျမတို့ရတာကအာဟုတလဗရာကြလို့ရှိရင်ဟိုတဒ္ဒါရယ်တတိယယ်ပညာရယ်အဲ့ဒီနိုင်ဒီတေကိုတော့မသိအာဟုတလဗရာကြလုံးဝမရတော့ဘူးเนาะဒီမှာမင်းရှင်များမင်းရှင်များသိပါတယ်အာဟုတလဗရာဗရာမှာလုံးဝမရပညာမရတဲ့အတွက်ကရိုင်းကောက်လို့ရှိရင်ဟေတုမရဘူးเนาะအဲ့ဒါဟေတုမာကအာမောဟနဲ့ဒီကပြင်းရင်တွေလေအာမောဟနဲ့ပြင်းရင်တွေစဘာကဖြစ်ရတာဟုတ်အဲ့တော့စဘာကဖြစ်တဲ့အဲမှာပြင်းရင်တွေမပြင်းရင်တွေစီအာဟုတလဗရမမရဘူးဆိုရင်အာဟုတလဗရအတွက်ကရိုင်းကောက်တယ်ဆိုလို့ရှိရင်ညီမတို့ဒီဟေတုပြုတ်တော့ဟေတုပြုတ်သွားအောင်နော်ကျန်တဲ့ဟိုကုသလဗရတော့ဟေတုလည်းရခဲ့တာပေါ့နော်ဒီတဟဇာတိန္ဒြိယပစ္စည်းကကာမပစ္စည်းအလွယ်အကုန်ရတယ်အငယ်တည်းကဆိုဟေရိဟာဇာမက်လေဟေရိဟာဇာမက်နော်ပစ္စည်းရဲ့လက်ကြီးရှင်းနဲ့ဟေရိဟာဇာမက်ပေါင်း14ဆိုပြီးတော့ဒ
dilo tong la wo no he he ya he he tu di ya adibari no na bi ahara da winyana ahara ne mani ri ba no na zana na bi mega tu ba tu pa ye ange 6 no ange 6 pisi tu ma pa ye ange 5 pisi no ai lo ya me he tu ne ga di india ne ga amoha ne pinyindri tu ba ga de ya adibari ne ja lo tong ya de adibari ne ja lo jama lo sanda adibari ya lo jan ne tong mu ya twa no adibari ne india so lo shin yin wariya di le wariya di ne wariya indri no na bi lo ho tama ba le ho saida di ne manindri na bi lo vimanta di ne pinyindri no ai lo ya de a lo vimanta di ga arudala brahma vimanta di me ya au bo no ai lo ti ya me na bi lo ma ahara jaro vinyana ahara ne manindri bo no ahara jaro vinyana ahara ye manindri zana ne jaro vedana ne ekagara zana ne india ne jaro vedana ne ekagara no na bi lo ho ne ne india ne mega ne jaro wariya tadi ekagara pinya no le bu ya india ne mega ye daba ga tia te ho le bu daw ya de no te ba so megin ti ga le megin ti ko ga le 9 ba daw shi de india ga 9 ri ti ko ga le 10 ba daw shi de so tia ri ga le mya lo tru na khu ye daba ga thau lai do wariya le ya ga de no wariya megin no kaun so bo wariya lo no maysa wa ya ma le shi de tamma wa ya ma le shi de bo no a lo tia ko ne pyo yin wariya le ya me tati le ya me ekagra le ya me pinya le ya me no a lo wariya ne ekagra ga lo kaun so na myo shi da bo kaun so na myo shi da bo tati ne pinya ga lo kutala bra ma be ya me na ho bya bra ma ya me bo no bya bra ma ya me a lo a ra ya mo lo di akutala bra ma jama nai ne te ko shi ba lo ma so mi ko tati pyu si se chin ne atwe a khu lo chou pyo lai da bo no nai ne te ko di nga ba be ya me akutala bra ma ပါလေဟိုတတိရဲ့အတ္တဓာရဲ့တတိရဲ့ပညာရဲ့ဒီသုံးခုကမရအောင်တတ္တရဲ့ပညာရဲ့အတ္တတတိရဲ့ပညာရဲ့နော်အဲ့ဒီသုံးခုကအကုသလပရမမရအောင်ဒါအောင်လို့အကုသလပရရဲ့ကရိုင်းကောက်ရမှာဟေတုပြုတ်တယ်ဟိုအဓိပတိကတော့မပြုတ်ဘူးအဓိပတိကဟိုဝိမန္တာတိပြုတ်သွားပြီမဲ့ဝိမန္တာတိနဲ့ပြင်းရင်တွေပြုတ်သွားပြီမဲ့ဝရိယဝရိယအဓိပတိနဲ့ဝရိယင်တွေကတော့ကောင်းမကောင်း နမျိုးရတာဟုတ်နော်အဲ့ဒါကြောင့်မလို့မပြုတ်ဘူးအဲ့လိုတရားအသေးစိတ်ပါအဲ့လိုခွဲခွဲတတ်ရမယ်ပေါ့နော်ဒီမှာမြင်စင်များဟိုတေဟိုလေးတွေကိုခွဲတတ်ရမယ်ဒါမှဒီမှာမြင်စင်များဒီအသင်္ချာကြတော့အဲ့ဒါအသိအရေးကြီးတာပဲသင်္ချာကြတော့ဟိုတရားတရားဟိုနှုတ်တရားတွေကဟိုအောင်နှုတ်အပြန်လာလဲနှုတ်ပါသေးတယ်နှုတ်ရင်မကြံနိုင်ကြံနိုင်အဲ့လိုတွေရှိတယ်အဲ့ဒါကြောင့်မလို့သူတို့ရဲ့အရေးအတွက်တွေ
တယ်မေဃမှာလည်းရှိတယ်အဲ့ဒီအိန္ဒြိယမှာရှိတဲ့ဧကဂရရဲ့ဇာနမှာရှိတဲ့ဧကဂရရဲ့မေဃမှာရှိတဲ့ဧကဂရကွမ်တတီကမတူဘူးဧကဂရအရေးအတွက်ချင်းမတူဘူးအဲ့ဒါဓမ္မမရှိနာဒါတွေသိထားရတော့မှာဘာလို့ဆိုတော့အိန္ဒြိယတွေကမေဃတနှုတ်မဲ့ဆိုဧကဂရနှုတ်ဦးမှာဟုတ်ဧကဂရနှုတ်မှာဆိုတော့သူမတူမတူရင်နည်းနည်းပိုတဲ့ပစ္စည်းကကျွင်းနေလိမ့်မယ်ကျွင်းလိမ့်မယ်နော်ပိုတဲ့ပစ္စည်းကကျွင်းလိမ့်မယ်အဲ့နည်းတဲ့ပစ္စည်းတွေကအများကြီးပြီးနှုတ်တော့ဘာမှမကြံဘူးတုံညကြံရောအဲ့လိုနှုတ်ရတာတွေကရှိတယ်သင်္ချာကြတော့တဘာကလည်းထုတ်ရတယ်နှုတ်လည်းနှုတ်ရတယ်နော်တဘာကထုတ်ရင်လည်းနည်းအောင်ယူရတယ်အဓိပတိနဲ့ကြံတဲ့တရားပစ္စည်းတွေနဲ့ရှင်တိုင်းအဓိပတိကဝိမန္တာတိဆို34ပဲရှိတယ်ပြင်းရင်တွေက48ရှိတယ်အာမောဟ49ရှိတယ်နော်အဲ့လိုဆိုရင်ဟိုဒီအဓိပတိတွေကတခြားနှုတ်ရင်အဲ့အဲ့ဒီကောလောကမကြံဘူးဒါပေမဲ့ဟေတုတို့အိန္ဒြိယတို့မေဃတွေတွေကနေပြီးတော့အဓိပတိကိုနှုတ်လို့ရှိရင်သူဝိမန္တာတိလည်း34ရှိတော့ဟိုက49မကုန်ဘူးမကုန်တော့အဲ့လိုကြံနေအဲ့ဒါကြီးနော်49ကမကုန်ဘူးကြံတော့အောင်အဓိပတိကဟိုကနေနှုတ်ရင်တော့လောကကုန်သွားအောင်34တွေကညာတာ49နှုတ်တဲ့နောက်တော့မကြံတော့ဘူးပေါ့နော်အဲ49က34လည်းနှုတ်လိုက်ပေါ့ကြံနေရောအဲ့တော့အရေးအတွက်သာရော့တယ်တရားကနည်းနည်းကြံနေတယ်အဲ့လိုဟာဒါမှမဟုတ်ဒီမင်းညာအခုဒီအငယ်ဒီမှာဒီမှာကလောကစာမျက်နှာ44စာမျက်နှာ44မဟုတ်ပါဘူး40တင်တယ်နော်ဒီမှာဟို
kalan sia ri ne tiye ko le ri yee tha pi ya le ange khone bi si o le tiye ko le ri yee tha pi ya a la alaga yi pi ya ma ai be na ma dama mi nya tin cha le ri yee tha a me tin cha le ri yee tha a me samme na 40 ma le dama le jama he du so ye he cha ba a ma yee tha de taha zatta di bi so ye tiye ko di bi tiye ko le ba yee tha de karma sedana a la a ma Father, Sidana, we knew. Father, she said, go, Sidana, she said, go, we knew, so she said, go. Kama, Sidana, she said, go. No, Daddy, a divinity, Daddy, we saw, Nazan, my sister, Sandas, Sandas, Nazan, Bima, Nazan, Bishima. No, Daddy, we saw, Nazan, my sister, Wuria, say, Wuria, Bima, Nazan, Bishima. No, every Wuria, Hobaga, India, she the Wuriane. No, Wuria, Indima, she the Wuria, Connorsay, Jordan. No, Connorset, Connorset, don't she there? No, Connorset, don't she there? Ella Yamulo, the Wimada deal, oh, sorry, Waria deal, the Waria in the Ria, no, Jane, Waria, Wima, Waria, Dibri, there, Waria, do I know him, Jano, Elo. No, Ella, eh, Jama Beta, as the Ali Samina, these are the promising Yama Shiba, they may, she looked at Jama. No, I leave them, ah. Be at in Charlie to time, Sanda, Nazen, Uriya, Nazen, Say Da, Nazen, no, that is on Nazen. Now we manda, those are lay, do you eat armor, Mamizimia, no? Now we are India, Machia, Uriya, no, Uriya to Ame, any Uriya, ne, Mega Machia, Uriya, Tuzala, Matula, Elari to Ame, Mamizimia. Now, but the most even be a deal to my week 7 or your mother. มาไม่ใช่เนาะเนาะอะไรอะไรติงชายีเนี่ยบ่เนาะมาไม่ใช่นะอะไรอะไรเยจีบาเลยโหดีปัญญาวรมาไอ้ติงชาริไม่ติดอมมาติงชาดีปัญญาวรพี่แล้วติงชาแตกพี่ส่วนติงชาติดก็ติงชานี่ก็มาดีเฟกาดีตีบ่รู้บาเลยเนาะอะไรจมารุตั้มเลยสิอะกูปาลีรอเนี่ยอยากเอาตั้มเลยแล้วพี่แล้วมาอดีบรีเนี่ย อินทรีย์อทูสราลีตั้มเป็นปอเนาะเออจมารุปฐมาสงตุราติญชาสุเมลิตุราติญชาสุเมมาไม่ใช่เนี่ยตัมเปยุตตะตะอะสะติอินทรีย์ปิสสีอีตุราติญชาวารานายเนาะตัมเปยุตตะขันธ์า เวรณาตัดดาวิริยะตติเอกกระตาปิญญาหุสวาตอนายนิเรตุโกชิปาอิติอารุติตะสะตินุยะปิสิตะตอเตยารุนิโกอิติฉาตัดดาปิสิยะสะเลเนาะสะเลหุติรีสะเลหุตอกาเนาะสะเลหุติรีปิรอฉะปิรมาสะเลหุตอกาซะเหตุกามะตะหุฉายุมะกามะตะหุฉายุมะเนาะเหตุอดิเวดีตาสะตาอิญญะเมญญะอิญญะเมญญะเนเตยะวิเนเตยะวิภากะอะหาระอะหาระอินทรียะอะสานะเมฆะตัมปโยตะเวปโยตะอัตติอวิกะตะ ผู้ดีๆเสร็จเลยเนาะเลชูตัวสู่ตัวเองเสร็จเลยเนาะอวิกตะผู้ดีๆเสร็จเลยปิสิกามาลีตะคู่ไปเจ็จๆก็คลิปด้วยมาวะเนาะဒီมาลีสามเณรหนึ่งมาลีตุราติญชาดิถ้าสะดาไงตุราติญชาเสียสุดแล้วไอ้อะไรเว้ยที่กามมาเว้ยเจ็จๆก็คลิปตะคู่สิดิถ้าไม่สงฆ์ภิสิโอตั้นสิภิเยท่าเนี่ยแต่มาตุเลตะคู่เว้ยครอสโลดท่าเลยป่ะเนาะเออแล้วอย่าพี่จมารู กุกุปาลีတော့ปุโซมเนาะปุโซပြီးတော့အရာကောက်မယ်ဒါလွယ်သွားပြီပါဆိုတော့ဟွာဒီလိုတားဟိတ်တွေတာရိပတိတွေဘာမှထည့်စရာမလိုတော့ဘူးအမတန်လွယ်သွားပါတယ်နောက်ပြီးတော့မှဟိုကရိုင်းကောက်တဲ့အခါကျတော့ဆက်လေးတဲ့ကဝိပါနဲ့ဝိပယုတ္တနှုတ်ရင်ဆက်နှစ်ရမှာပေါ့ဟုတ်တလားဗျာကုကုကနော်ကုပြာကြတော့အဲဒီဆက်နှစ်ထဲကနေပြီးတော့အင်းညမြာသာမြို့တာရော့ပြီးတော့ဝိပယုတ္တဝင်နေအတွက်ဆက်တရမှာပေါ့နော်ဆက်
the Seya Mabo, Sally Onina. La Libis, oh, there. La Libis in Normally. Sally, the Seyam. Sally Bizia, the Seyam. No?
Okamanese, Nabis in Noama, Yora Mawa. Kamanese, Nabis in Noama. Mari, eh? Oh, there, India, eh? G. Labis, eh? No? India, eh? G. Labis, eh? Now, what? Hedu yame, Adibri yame, Hara yame, Sana yame, Mega yame. Era agudlabra no ra agu wai na agudlabra no chama agudlabra wa ma agudlabra to agudlabra ma kuku bia le kuku bia au ya kuku bia 30 phit paw kuku bia 30 phit paw le ha khna lo ba cha ma ha chama paw ni bi le ha ma ya ni bi no a lo set 14 re ya wi ba ne we pyo ta no do set ni le now ho ku bia le ja yo ai inya mya da mi da nu bi we pyu da won ne de 17 phit de na khu yo ta khu paung hu na khu nau ta khu paung so lo 17 de na khu nau 30 ja ta khu paung no 17 phit de no a lo ho ku ku bia ja de kha ja lo tu a ho we pyu da ri ho ho ni ni ba ma ya lo we pyu da ye wi ba ga ye inya ho tan pyu da ye ma ya inya mya le ma ya no Maya, I let ladies in a kama meow. No, I let ladies in a kama meow. I let ladies in a kama mea address. Sally, some are the hammy, some are busy. The save, Jan. No, do ya a salary as you know? Only let don't be seen there. A boy, a boy, dear, sanitary, a let don't be seen a barley. Let ladies see us, I let her ladies see young. สัตติเป็นเลบิสีลงนึกว่าเว้ยสัตติเสร็จสัตติเสร็จเว้ยอ่ะมั้ยสัตติไม่อยากดิเนี่ยกามะเลยไม่อยากดิอะกูกามะเนี่ยกูเรียกไม่อยากกามะเลยไม่อยากดิ 95 ปีซีได้อ่ะสวยกามะเนี่ยละเลบิสี 95 โอเคอะแล้วกุกุบยามาပြောတဲ့အတွက်အလက်အလက်ကဒီသင်္ချာနဲ့မဆိုင်တဲ့အတွက်အလက်၄ပြည့်စီကာမအနှကိုမပါတာဆိုတော့ကာမဘာပါဝင်၅ပြည့်စီအဲ့တော့ဟာမျိုးဆန်၅ပြည့်စီရဲ့အဲ့ဒီ၅ပြည့်စီနှုတ်တော့တဆယ်ပေါ့ကုကုဗျာเนาะတဆယ်ရအဲ့လိုပြောရမယ်အဲ့တော့ကျမတို့ဒါအခုတလာဗရာမှာခုနပြောသလိုတေဟိုဒီ၅ပါးရမယ်ဟိုတတ္တရာတတိပညာသုံးခုရောမယ်နောက်ကရိုင်းကောက်ရမှာဟေတုရောမယ်เนาะအဲ့ဒါတ
kudalata dhammata indriya pisena piseyo kudala indriya tambyuddhakana khandana indriya pisena piseyo so ji ba au ta kaw la kudala dhamma kudala dhammata indriya pisena piseyo kudala indriya tambyuddhakana khandana indriya pisena piseyo kudala kudala dana kudala dhamma udakkata buri ayaka tambyuddhakanda adato Kudo se ito wita. Yes, Yesidia, Yai. No, and a Kubian, a Kubia, Adam Surovene, 90 degrees of Pabisidia, I was Surome, Agu Aguja, do I a Tibian Suama Po, no? Hello, Maru, who could the ladder, the Mada Hudo, Tambarambo, Yaga, could they eat a say that they are tied down, Yoga Kanda, Kananda, Pistio Bandia, Yai. Indriya pisena Hudo, Karai, Yaga.
တပြိုင်နဲ့ရထားရဟာတကောင်းတော့ခွင်းမခရင်တပြိုင်နဲ့ရထားတာပဲခွင်းခရင်တပြိုင်နဲ့ပဲကာမမှာပဲတပြိုင်ခွင်းခတ်တယ်เนาะကျန်တဲ့အငယ်တွေမှာခုနှစ်ပြည့်စီလုံးမှာဒီမှာဟိုနေဟိုဟေတုတုံးကအဂုတလပရမှာခွင်းခတ်တယ်เนาะအေဂုဟေတုတော့အဂုတလပရ၃ချက်မှာလေခွင်းခတ်တယ်ကာမမှာခွင်းခတ်တယ်ကျန်တဲ့ဟာတွေပဲမမခွင်းမခဘူးတပြိုင်နဲ့ရထားတာဟာအကြီးကြီးပဲเนาะဟေတုတော့အဂုတလပရ၃ချက်မှာလ
ကိုဝင်ခတ်ထားတယ်။ကာမမှာကသူကကုသလပရအကုသလပရ6ချက်မှာဝင်ခတ်ထားတယ်နော်။အဲ့တော့အခုကျန်တာတွေအကုန်လုံးတပြိုင်နက်ရထားတာတကောင်းတော့ပေါ့နော်။12ပစ္စည်းပါ။ကျမတို့ဝိပါကနဲ့ဝိပုဒ္ဓမပါဘူး။အိညာမညာတမြုဒ္ဓပါမယ်ပေါ့နော်။အဲ့လို့ဆိုရင်ကျမတို့ကဘာဆိုကာမနဲ့ဝိပါကဝိပုဒ္ဓ3ပစ္စည်းပဲရောတယ်15 15ပစ္စည်းတည်းကတဟမျိုး15ပစ္စည်းတည်းက3ပစ္စည်းကကာမရဲ့ဝိပါကရဲ့ဝိပုဒ္ဓရဲ့3ပစ္စည်းရောတဲ့အတွက်7ဖြစ်နေတာပေါ့နော်အဲ့တော့အိန္ဒိယပစ္စည်းနာဟုသောကရိုင်းပိုင်အရာကတပြိုင်နက်ရထာရဟတကောင်းသောဟေတုအဓိပတိတဟဇာတာအညာမင်းညာနေဇေယအာဟာရဟာရာဣန္ဒရိယသာနာသာနာမေဂမေဂတံပယုဒ္ဓဝိပယုဒ္ဓအာတိအာဝိပယုဒ္ဓမပါဘူး sorry sorry ဝိပယုဒ္ဓမပါဘူးနာတံပယုဒ္ဓအာတိအဝိကတဣသနပိစေယတတိရောတွင်တဟသာဇတိဣန္ဒရိယတတိဟုဆိုအာတောတမောတတိဝိတိတယယိကျမတကရိုင်းတစ်ခေါက်ပြန်ဆိုခြင်းနဲ့အိန္ဒိယပစ္စည်းနာဟုသောကရိုင်းပိုင်းအရာကတပြိုင်နက်ရထာရဟတကောင်းသောဟေတုအဓိပတိသာဇာတာအညမင်းညာနေတေယနေတေယအဟာရအိန္ဒိယသာနာမေဂသံပယုဒ္ဓအာတိအဝိကတာဣသနပိစေယတတိရောနိသာဇာတေအိန္ဒိယတတိဟုသောအတ္တောတတိဝိဒေတာယာဤကုပြသွားမယ်ကုသလောဓမ္မောအပြာကရတဓမ္မတာတမတာအိန္ဒရိယပိစေနာပိစယောကုသလာအိန္ဒရိယအိန္ဒရိယစေတသမောသာနနရူပနာအိန္ဒရိယပိစေနာပိစယောကုသလောဗျာကတဒါနံကုသလောဓမ္မောသောကတာပုရိအရာကစေတဇာယောတတောပိသောကာရဘုံ၌ဖြစ်သောအခါကုတောအခါကုတောစေဧကဝိတာစေတယတတေတာစေတကနာတချက်တချက်တစ်ခုတစ်ခု၌ရှိသောအိန္ဒရိဇီဝိတာအိန္ဒရိအဟုတ်ကဲ့အဲအသေးစိတ်မဆိုတော့နော်နိုင်အင်းဒရီတရားကိုရှင်းပါပစ္စည်းတရားပစ္စည်းတရားညာအပြာကတ္တဓမ္မသာဟုသောဓမ္မသာဟုသောတံပရံပုရိယယကကုသိုလ်ပြုအပ်တော်ပြုအပ်တော်စေတသာယုပစ္စည်းဥပန်တရားယာဤအိန္ဒြိယပစ္စည်းနာဟုသောကရိုင်းပိုင်အရာကတပြိုင်နက်ရထာရဟတကောင်းသောဟေတုအဓိပတိသာဇာတာနေတေယအဟာရအိန္ဒြိယသာနာမေဂသံမေဂဝိပယုဒ္ဓအာတိအဝိအဝိကတဤသတ္တစယတတိရူတွင်သတ္တပတိယတတိတို့တွင်သဟဇာတိန္ဒရိယတတိဟုဆိုအပ်သောတတိဝိဒေတယာဤမတမလို့မပြတ်တာလား
တို့ကုကုပြာကိုသွားမယ်ကုကုပြာသွားမယ်နော်ကုတလောဓမ္မောကုတလာသာသဗျာကဒသာသဓမ္မတာဣန္ဒြိယပစ္စည်းနပစ္စည်းယောကုတလာဣန္ဒြိယသမယုတ်ကာဏံခန္ဓာနံစိတ်တသမုဒ္ဒါနံဉ္စရူပံဣန္ဒြိယပစ္စည်းနပစ္စည်းယောကုတလောကုတလာဗျာကဒသာ၌ကုသလောဓမ္မောသောကတ္တပုရိယာကသံယုတ်တဲ့ခန္ဓာစိစ္ဆယောဓာတောပိသောကာရဘုံ၌ဖြစ်သောအခါကုသစေဧကဝိသာစေတသိအထတိန်သာစေတကနာတကုတု၌ရှိသောနိုင်ရိယေကိုရှေပာပစ္စည်းတရားယာဟိကုသဒါစာဗျာဒါဒါစာဓမ္မတာဟူသောတံပရံပံပရာဘုရားယကဥဒ္ဓစေဧကဝိတာစေတသိအထတိန်သာသံယုတ်တဲ့ခန္ဓာစေတသာယုပစ္စယုပန်တရားယာဤဣန္ဒြိယပစ္စည်းနာဟုသောပရိုင်းပိယကဟေယနေယဒါရဟတကံသောဟေတုဟေတုအဒီပေဒီသာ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 တာနေတေယအာဟာရအိန္ဒိရိယသာနာမေဃအဋ္ဌိအဋ္ဌိကတအဝိကတဣစ္ဆပိစ္ဆယတတိရောရေသာသာတိန္ဒရိယသာသာတိန္ဒရိယတတိဟုဆိုအပ်တော်အတိတတိဝိယတာယာဤအဂုတလောဓမ္မောအဂုတလာဓမ္မအဲ့ကြတော့အဂုအဂုမှာတော့နာမည်ဖော်ရမယ်နော်နာမည်ဖော်ဆိုမယ်အဂုတအဂုတလောဓမ္မောအဂုတလာဓမ္မတာဓမ္မတာဣန္ဒရိယပစ္စယောပစ္စယောအဂုတလာဣန္ဒရိယဣန္ဒရိယတမယတကနံခန္ဓာနံဣန္ဒရိယပစ္စယောပစ္စယောအဂုတလောအဂုတလာတာတမန္တန်နိုင်အဂုတလောဓမ္မောသောကတ္တပုရိအရာကသံယုတ်တဲ့ခန္ဓာအတ္တတောအဂုတစိတ်တောတတစေတသိက်တတဝိတာစေတကနာတကုဒုနာရှိသောရှိတောစေဝိတာစေဝိဒနာဝိရိယဝိရိယဧကဂရဏတတတနဣသောအတ္တကုသအတော်နိုင်တရေတေကိုငါပါပစ္စည်းတရားယာဤကုသလာကုသလာဓမ္မတဟုသောဟုသောတံပရာပုတ်အရာကအာဟုရစေတ္တတစေတသိက်တတဝိတာတမြတ်ခန္ဓာနတာပစ္စယပန္တယာယာဤယာဤဣန္ဒြိယပစ္စည်းနာဟုသောဘုဒ္ဓကရိုင်းပိုင်အရာကကြပြိုင်နေတာရဟတကောင်းသောအဓိပတိတဟာဇာတာကိညာမိညာနေတေယအဟာရဣန္ဒြိယသာနာမေဃသံယုတ်တာအဋ္ဌိအဝိကတာဣစ္ဆတပိစေယတတိရောတွင်တဟာသာတိန္ဒြိယတတိဟုဆိုအပ်တော်တတိဝိတေတတိဝိတေတာယာဤအဂုတလောဓမ္မောအဗျာကတတဓမ္မတာဓမ္မတာဣန္ဒြိယပစ္စည်းနာပစ္စယောအဂုတလာဣန္ဒြိယစေတသမုဒ္ဒနာရူပနံဣန္ဒြိယပစ္စည်းနာပစ္စယောအဂုတလောဗျာကတတနာတတနာအဟုအဂုတလောဓမ္မောသောကတ္တပုရိအရာကစေဇာယောအတ္တောပြေဇောကာရဘုံ၌ဖြစ်သောအခါအခါအာဟုရောစိတ်တောစေတောတာတာစေတေတတဝိတာစေတကနာတကုတကု၌ရှိတောနိုင်တေတေဝမာတယကုနာပါပစ္စည်းတယယာဤအဗျာကရတဓမ္မတဟုသောဓမ္မတဟုသောတံပရံဘုရိယကအဂုတောပြုအပ်တော်စေတသိက်သာယောပစ္စယပန္တယယာယ
อากุตโลเดโมอากุตลาตาสะยากตตาสะธัมมตาอินทรียะวิสีนะวิสโยอากุตโลอากุตลาภยากตตานะสัยตะตมุฏฐานะนิสรุปานะอินทรียะวิสีนะวิสโยอากุตโลอากุตลาภยากตตานะสัยตะตมุฏฐานะนิสรุปานะอินทรียะวิสีนะวิสโยอากุตโลอากุตลาภยากตตานะสัยตะตมุฏฐานะนิสรุปานะอินทรียะวิสีนะวิสโยอากุตโลอากุตลาภยากตตานะสัยตะตมุฏฐานะนิสรุปานะอินทรียะวิสีนะวิสโยอากุตโลอากุตลาภยากตตานะสัยตะตมุฏฐานะนิสรุปานะอินทรียะวิสีนะวิสโยอากุตโลอากุตลาภยากตตานะสัยตะตมุฏฐานะนิสรุป
ဒီစီတရာယာဤနော်အဲ့လိုတော့အမှာအဲ့ဒါကျမတမ်းပြတဲ့ခန္ဓာအာလကောအာယပဘဝအတွက်တမ်းပြတဲ့ခန္ဓာစိစ္ဆာယောအာလကောပြစောကာရဘဝအတွက်နော်အဲ့လိုလေးဖွဲ့ပြပြပြကြရင်အဲ့လိုကောက်ပါပါတယ်
Okay. Abadi dani ka piagdo dmo do kadabo iyaga. No, padi dani se ekuna. Crying chanda. Crying chanda. Ah, kuna crying mo salebi si ka mo ba no? Ah, okay. Salebi si ka mo crying. Hobi. Okay. India bi si na udo. สะเลปิสยาตติโรတွင်ตาสาติริยาตติโรတွင်ตาสาติริยาตติโรတွင်ตุอัจจตติวิจิตายาอิปฏิสันเนคะอะภยากโตตมุโตกัตตาโพอิยากะปฏิสันเนเสเอกุณวิตาเสตะเตปิสะเตนตาเสตะกะณะตะคุตะคุณะสีโตตัมปยุตตะนะอินทรีย์โกเสปา เมื่อได้ขณะอะไรก็ตําเมื่อได้ขณะกระตัดตายอะไรก็ดาตปริธานิเสเอกุณวิตาเสตะเตปิสะเตนตาเสตะกระตัดตะคุณะยะยะเจโกชิปาสัพพะปิสิยายาอิอะยากระตัดธรรมะตะโหตํปะระโพยิยะกะปิธานิเสเอกุณวิตาเสสะเตปิสะเตนตาอะเมื่อได้ขณะกระตัดตายอะไรก็ดาตปริธานิเสเอกุณวิตาเสตะเตปิสะเตนตา เสียวปัญญายังอีอดิวิไม่แท้หรอกกูปฏิฐานนี่ไปต่อจ้าว73นะอินเดียปิสีนาอุดกรายไปอียากะเมียเนยะดาระตะกองโตอิตุตะหาสาตะอิญญะเมญญะเมเตยะวิปากะอาหาระอินเดียสานะเมกะ กัมเปโยกะปะปะโพวะเตโยกะอดิวิมะโพโซเวนเนาะเอตุตาสาตะอิญญะเมญญะเนเตยะวิปากะอาหาระอินทรียะสานะเมกะกัมเปโยกะปะปะโพวะเตโยกะอัตถิอวิกะตะอิสะตุงปิสยาตัตติโรจึง ตหาสาติริยาตติวิสุอาตโตตติวิตติตายาอิอะเต็นต้นต่อล่ะดิมามิจาไอ้มาซูมายาတော့มั้ยเนาะโอเคပါဒါပေမဲ့သာဇာတအငယ်တွေကဆင်တူတာတွေကများတော့လीတော်တော်လေးရလွယ်ပါတယ်เนาะထူတာလေးပဲကိုကမှတ်ရုံပဲပေါ့အဲ့တော့မามิจาနည်းနည်းလေးတူတူလေးပါလက်ရေးအောင် อดิบรีเนี่ยอินทรีย์อ่ะอทูอดิบรีเนี่ยอินทรีย์อ่ะอทูเออแล้วอะไรอ่ะไตเลไซไล่บ่ฮู้เป็ดตะชั้นดิเป็ดชั้นแต่เป็ดแบบชั้นอดิบรีญาเป็ดชั้นอินทรีย์อ่ะเนาะไอ้หลุตั้วไล่บ่เออปรมัตติชะก็อดิบรีย่อมมาบ่เนาะเปลี่ยนเป็ดไม่ใช่เอราจิมาซัวเปลี่ยนเป็ดไม่ใช่เอราจิมาซัวเตอูรีตะบารีก็อโซยาอี อธิบดีดีโหลป้ามาบ่เนาะตะแกเยี้ยบิซวยเนาะถ้าอะแฉ่เล่ลောက်ပြောတာบ่แต่แม้อธิบดีดีแม้ไม่ใช่อาจิมาซอตะบาเดตะอู้เดอะกะอโซยาอีอินเดียดีมิมิสายาเกษรโนนายมิมิสายาเกษรโนนายอติอติอติดีโหลไม่เยี้ยบดูมาไม่ใช่มั้ยปาลิสะลงโหมะมาเปลี่ยนเนี่ยมาอติดีโหลไม่เยี้ยบเนาะอติอติเว อ่านะคาบาเรอติอติตะเปยนี้อโซยาจาอีตุละตุเนี่ยใส่น่ะอโซยาเรโกเลโกเนี่ยใส่จ้ามายวินยาจ้ามายฐานะอโซยาเรปัญญายวินยาปัญญายฐานะอโซยาเรไอ้หลู
နော်မိမိဆိုင်ကိစ္စတို့၌အတိအတိတပြိုင်တည်းအစိုးရကြဤနောက်ပြီးတော့ဒုတိယချက်ကအဓိပတိသည်နှစ်ပါးရဲမရှိအဓိပတိသည်နှစ်ပါးတွဲမရှိအိန္ဒိယဘက်ကျနိုင်အိန္ဒိယအများနှင့်ရှင်တွဲနိုင်ဤနိုင်အိန္ဒိယအများနှင့်ရှင်တွဲနိုင်မင်းလည်းမင်းညာမင်းအုတ်ချုပ်ငါလည်းငါညာငါအုတ်ချုပ်ဆိုပြီးတော့တပြိုင်နဲ့နော်အိန္ဒိယအများကြီးပြိုင်ပြီးတော့ကိုယ်ညာနဲ့ကိုယ်အုတ်ချုပ်နိုင်တယ်ပေါ့နိုင်တွေအများနှင့်ရှင်တွဲနိုင်ဤနောက်ဆုံးအောက်တစ်ချက်ကစัจ जा အဓိပ္ပာယ်ဘက်ကစัจ जा မင်းနှင့်တူဤအိန္ဒိယဗရေသရမင်းနှင့်တူဤတဏီအဓိပ္ပာယ်ရှင်မင်းနှင့်တူဤအိန္ဒိယမူမများနှင့်တူဤဒါဆိုရင်စာမျက်နှာ50လေးကျွန်တော်တို့သွားလို့ရသေးတယ်။မမေ့စင်များစာမျက်နှာ50စာမျက်နှာ50ကျွန်မမမေ့ရှိဟောဒီတိလားဟောဟောအထိပဲဒီတိပဲပေးထားသေးတယ်50 59အထိပဲလားဟုတ်ကဲ့ကျွန်မလေးနေရတယ်နေဒီလာမှာကာမအစားတာပေါ့နော်ကာမရဲ့50 50 50 51ကို Viber မှာတင်ပေးထားပါတယ်ဟုတ်လားခဏအရှိပါတယ်ရှိပါတယ်ရှိပါတယ်ဒေါ်ဆန်းခင်မရဘူးလားဟုတ်လားခဏလေးဆန်းခင်မရသွားတာဟိုဒီဒီထဲမှာမထည့်ထားလို့ရတယ်ကျွန်မဘာလုပ်လိုက်ပါမလဲကျမ်းရှားလာဆမ်းမိုက်ပြောသူတို့မှရှိတယ်ကျွန်တော်လေးတင်ပေးပါကျွန်မဟိုရှားလိုက်ပါမယ်ဟုတ်ဟုတ်ဘယ်ဆိုင်ကစီရောရောက်ပေါ်ရောက်လို့လားဟုတ်မဟုတ်ကျွန်မတောင်းမတောင်းမိတာဖြစ်ပါမယ်ဆမ်းမိုက်ဟုတ်ကဲ့ဟုတ်ကဲ့ဆမ်းမီပုံလေးမမေ့ရှင်ဟာရစားကံကိုစောင့်လိုက်ပါရရချမိုက်တင်ထားပါချမိုက်သူတို့မှရှိတယ်ဆိုတော့ဒါရင်းချမိုက်မှရှိလားအဲ့ဆရာစာမျက်နှာ50ရှိလားရှိပါတယ်ကျော်ပါတယ်ရှိပါတယ်ရှိပါတယ်ချမိုက်ရှိပါဘူးစောင့်ပါအဲ့လိုဆိုရင်ကျမဇာနာစာမျက်နှာ50ဇာနာလေနော်ဇာနာပါဠိတော်ကျတော့ဇာနင်္ဂာနိလို့နော်မက်ကကျတော့မက်ကင်ကနပုံလိမ်မို့လို့နော်အဲ့ဒါကြတော့ပါဠိမှာကုတ္တလာနိဇာနိကာနိကုတ္တလာနိမေကင်ကာနိတွားလိမ့်မယ်အခုဇာနိဇာနိဘုံလေးကိုကျွန်မပြောချင်ပြောချင်တာနော်နော်နံပါတ်2နံပါတ်2ပဲချက်ပေးတယ်ဇာနိဘုံလေးပဲချက်ချက်နော်နံပါတ်1ပဲဇာယတိဥပဥပဥပနိဇာယတိဒါဇာနံဥပဇာကဲ့ကဲ့ယူနော်အဲ့တော့ဇာယတိတို့ပြီးတော့ဒီကမှာဒီပဲပြည့်စုံလို့ဥပနိစ္စာယတိနော်ဥပနိစ္စာယတိဒီလိုထပ်ဆိုလိုက်တာအဲ့တော့ရိုးရိုးလေးပဲအာယုကကဲ့၍ကျွတ်တော်ကြောင့်ဇန်မီဤဒါပဲနော်အာယုကကဲ့အဲ့တော့အဲ့တော့အာယုကရှိတာကဇန်မီလို့ဆိုတာမမီးကတောင်းနေတာတောင်းနေတာပါဘာဘာဘာနီနေတာလဲနော်ဇာနေရီကောင်းမကောင်းအာယုအာလုံး၌စုစုဆိုင်ဆိုင်ဆိုင်အာယုယူတတ်ဤတကားဖြစ်ဖက်တရားတွေကိုလည်းစုစုဆိုင်ဆိုင်အာယုယူစေဤမုတ်ဆိုးစီလေးနှင့်များကိုပြတ်မှတ်သားကောင်စီတို့နော်တဲမှတ်စွာချေရွယ်စီနှင့်တူဤတဲ့
lady said, "Obia, yes, I say, Susie, two name, and she had them. Now who called the lady at a key tare? I am mama, I am mama say good, tincho tare, the yari, she did, so. T, but Tama, who number did, we might follow pizza the a tea bono. Number did, David, I am gone, I know, I am gone, I know, sign it. I am the county, the same county, the I am okay. ไก่ชื่อเลยไก่ชื่อเลยซะซุซุไซไซชื่อนี่ล่ะเนาะเอออย่างมาเมสิเมียงาเมียได้หลูดิเจ้าพวกเอี้ยงกันซะมางาเมียนี่ได้นาตัวนี้มาเมสิเมียสกาสมีตั้วไปหมดแล้วเซมกูเนี่ยตัวอ่ะตู้สกาล่ะเปลี่ยนไม่ใจกูงาเมียนี่เลยล่ะงาเมียน่ะเลยตัวซ้ายทาไปแล้วเยมีเต้ไปนี่ล่ะว่าซะงาลูตันตูตันงาจ้าตัวมาซุเนาะเยมี่นี่ล่ะเออบลาซุไซเลยซะยิง ဒီမကောင်းမှုမှာလဲပဲဖဲတယ်လို့ဖဲဝိုင်းမှာဆိုအကြရအောင်ဖဲဖဲရတယ်လို့ညင်းတယ်လူငါချောက်ရဝိုင်းထိုင်မယ်ညင်းနေတာပဲเนาะအဲ့ဒါကြောင့်အဲ့ဒီလိုဟာဒီမှာဒါမကောင်းတဲ့အာယုံမှာလဲပဲဘာဖြစ်လဲစူးစိုက်ပြီးတော့နေတာအာယုံကပ်ပြီးသူတို့အာယုံသူတို့ကပ်ပြီးရှုနေတာเนาะစိတ်ကိုစူးစိုက်ထားတာအဲ့ဒါကြောင့်မလို့ဒီအာယုံကိုကပ်ရရှုတာတော့ကြောင့်ဇံမီဤဆိုတဲ့ဒီပထမအနဲ့အဓိပ
ti tha pi ba bo no na da ka number 2 adibe ga pisani ga dami za pe ti ti pisani ga dami sa san yin be taya no pisani ga san yin be dami ya taya san yin be taya ro nai ba phi le za pe ti ti san me san yin be taya ro za pe ti ti di za ja ro chu ra mho do wu laung na laung myai da za pa na sa lu dei ga ba lut da le mi shu da no ပြန်လောင်ကျွမ်းတော့မီးရှို့တာအဲ့ဒါကြောင့်မို့ဇာတ်ဇာမြင်ဆွဲရေးချဇာဆိုတာလောင်မြိုက်တဲ့အဓိပ္ပာယ်လည်းရှိတယ်ရှုတဲ့အဓိပ္ပာယ်လည်းရှိတယ်ပထမရှုတဲ့အဓိပ္ပာယ်ကတော့ကောင်းကောင်းအာရုံနဲ့ဆိုင်နေเนาะဒီဆန့်ကျင်ဘက်တရားတွေကိုလောင်ကျွမ်းသွားစီတယ်ရှုလုံးလောင်ကျွမ်းသွားအောင်ကိုရှုမြတ်ရှုမြိုက်တတ်တဲ့အတွက်ဇာမီတယ်တဲ့အဲ့ဒါကြတော့ကောင်းတဲ့အာရုံနဲ့ပဲဆိုင်เนาะဆန့်ကျင်ဘက်និဝရဏတို့ဘာဆိုဆန့်ကျင်ဘက်တရားတွေကនិဝရဏလေဒီဘာလောင်မြိုက်ဆိုဇာနေနေကဇာမှာရှိတဲ့ဇာအင်္ဂါတွေကဘာဖြစ်လဲនិဝရဏတွေကိုလောင်ကျွမ်းတော့အောင်ရှုမြိုက်တတ်တယ်နော်အဲ့ဒါကြောင့်မလို့ဒီမှာကျတော့နံပါတ်1အနက်ဒီကောင်းတဲ့အာယုန်နဲ့သာဆိုင်တယ်လို့အဲ့လိုဇာအဓိပ္ပာယ်ဒီမေးလိုက်မေးလိုက်နှစ်မျိုးပြောရမယ်နံပါတ်1ဒီအများအားကောင်းမကောင်းအာယုန်နှစ်မျိုးလုံးနဲ့ဆက်ဆံတယ်နံပါတ်2အဓိပ္ပာယ်ဒီကောင်းတဲ့အာယုန်နဲ့သာဆက်ဆံတယ်လို့အဲ့လိုသိကြပြီအဲ့လိုလည်းပြောပြရမှာပေါ့နော်ဇာနေတို့ဒီကောင်းသောအာယုန်နဲ့စိတ်ကိုထိန်းချုပ်ပေးထားသောတရားများဖြစ်၏တဲ့။ဂွင်းပိတ်မေ့ဝါလို့ဂွင်းပိတ်ဒါမှမရှိမြန်။ဒီမှာအဲ့ဒီညမှာတရားများဖြစ်၏ဆိုတာဂွင်းလေးပိတ်ဖို့မေ့ဝါလို့မိတုပူပြီးမှမြင်တော့ဒီမှာလိုက်မလုံနိုင်တော့ဘူးနော်။အဲ့တော့ဒီမှာထိန်းချုပ်ပုံထိန်းချုပ်ပေးထားသောတရားများဖြစ်၏ဆိုတော့ထိန်းချုပ်ပုံနော်။ဒါဝိရေဝိสารပီတိဒုက္ခဧကဂရာနော်။ဒီဒုက္ခမဟုတ်အမှားတော့ဝေဒနာပေါ့ဇာနေမှာကြတော့ဒုက္ခတွေမယူတော့ဝေဒနာလို့ယူလိုက်တယ်နော်ဝိရေဝိสารပီတိဝေဒနာဧကဂရာဇန်အင်္ဂါဇာနေတေယုံ၅ပါးနော်အဲ့တော့ဒီမှာဓာရီကစိတ်တွေကိုဒီဇာနေတွေကစိတ်တွေကိုဘယ်လိုထိန်းချုပ်ပေးလဲဆိုတော့ထိန်းချုပ်ဖို့ဒီမှာပြထားတာဝိရေကတော့မိစ္ဆာဝိရေလည်းရှိတယ်တမ္မာဝိရေလည်းရှိတယ်မိစ္ဆာဝိရေကဘာလို့တတ်လဲဆိုရင်မကောင်းသောအာယုန်၌အောက်သို့ရောက်တည်တဲ့ရောက်အောင်အပြင်းတိုက်ခတ်သည့်မမကောင်းသောအာယုန်၌ဆာရေကျော်ပေါ့ရေချမ်းပေါ့နော်ရေစည်းစံနဲ့ရေချမ်းမှာအဲ့ဒီမကောင်းတဲ့အာယုန်ရေစည်းစံနဲ့ရေချမ်းမှာဘာဖြစ်လဲစိတ်ကိုနော်ဘာဖြစ်လဲဟိုနည်းနည်းဖြစ်တယ်အောက်ကိုရောက်တည်တဲ့ရောက်သွားအောင်ဒီဟိုတိုက်ခုတ်တဲ့လေပြင်းမုန်တိုင်းနဲ့တွေ့ပါတယ်တဲ့မိစ္ဆာဝိတ္တကနော်အပြင်းတက်ကတည်းလေချမ်းလေမုန်တိုင်းနဲ့တူတယ်စိတ်ကတော့လှေပေါ့နော်ဒီပုပ်ွယ်စိတ်ကတော့လှေနော်ဒီမကောင်းသောအာယုံဆိုတာကရေချမ်းရေစည်းချမ်းနဲ့ရေစည်းတန်နဲ့ရေရင်ချမ်းပေါ့ရေရင်ချမ်းပေါ့အဲ့ဒီရေရင်ချမ်းမှာတဲ့စိတ်နဲ့ဟိုလှေနဲ့တူတဲ့စိတ်ကိုတဲ့ဟိုအောက်ကိုမရောက်ရအောင်မြန်မြန်ကရောက်သွားအောင်လို့တွန်းပို့တွန်းပို့တဲ့လေမုန်တိုင်းလေချမ်းနဲ့တူပါတယ်တဲ့မိစ္ဆာဦးတဲ့တမာဝိရကတော့အမြင်ကစိတ်ကိုအာယုံပေါ်မှာရောက်အမြင်မပြတ်တင်ပေးရတယ်။ဝိရဇီအာယုံပေါ်မှာစိတ်ကိုတင်ပေးတဲ့တရားလीနော်။
အမြဲတမ်းတင်ပေးနေတယ်အမြဲတမ်းတခါတည်းအဲဒီအာယုံပေါ်မှာဒီစိတ်ကလေးကမတော်ချင်ဆိုမလှဲ့ချင်ဆိုလှဲ့မလှဲ့လှဲ့အောင်နော်အထူးဖြင့်အာတုပအာယုံဆိုရင်အာတုပကမ္မထာနေမှာဆိုလေအာတုပအာယုံဆိုမျက်နှာလွှဲခြင်းနေတာအဲမျက်နှာမလွှဲအောင်လို့ဝိဒါကဘာလုပ်နေရလဲဒီချိန်လုံးအာယုံပေါ်မှာဒီအာတုပအာယုံပေါ်မှာစိတ်ကိုတင်ပေးနေရတယ်ယောဂီရဲ့စိတ်ကိုအမြဲတမ်းတင်ပေးနေရတယ်အဲဒါကြောင့်အမြဲတမ်းတွက်လက်လှုပ်ရှားတဲ့သဘောရှိရဝိဒက်ဝိဒက်ကဘာဖြစ်လဲအမြဲတမ်းအာယုံပေါ်မှာအမြဲမပြတ်စိတ်ကိုတင်ပေးနေရတဲ့သဘောရှိတဲ့အတွက်အမြဲတမ်းတွက်လက်ဖြတ်လတ်ပြီးတော့နော်လှုပ်ရှားနေတဲ့သဘောမျိုးဝိဒက်ကအဲ့တော့အဲ့မေတ္တာမဝိဒက်ဒီရဲ့မိစ္ဆာဝိဒက်လေမုန်တန်းရောက်အောက်သို့မမျောသွားဖို့ရာအတွက်နှင်းနဲ့တူသောစိတ်ကိုအတင်းလျှော့ခတ်ဆန်တက်ပြီးတော့မြင့်ရာကောင်းရာရောက်အောင်တင်ပို့ပြီးတော့တရားဖြစ်ဤတဲ့အဲ့တော့ဝိဒက်ဇာယင်ကနော်ဝိဒက်ဇာယင်ကဒီသူဆန့်ကျင်ဘက်និဝရဏကခိနာမိတ်္တនិဝရဏဆိုသူကတက်လက်ဖြတ်လက်ပြီးတော့လှုပ်ရှားမှုရှိသလောက်ဝိဒက်ကသူရဲ့ဆန့်ကျင်ဘက်និဝရဏကခိနာမိတ်္တကိုတယောက်ဆဲဆိုအဲ့နေမဆိုဟိုတချင်းလို့ပေါ့နော်ဘာလဲပြည့်ဤတိုင်းမိုင်းပြီးတော့និရောဓခိနာနဲ့မိတ်္တနော်ပြည့်ဤတိုင်းမိုင်းတယ်အဲ့ပြည့်ဤတိုင်းမိုင်းနေတဲ့និဝရဏကိုဝိဒက်ကအမတတက်လက်လှုပ်ရှားပြီးတော့နော်ဖြတ်လက်ပြီးတော့သူကနှင်ထုတ်လိုက်တာနော်လောင်ကျွမ်းသွားအောင်လှုပ်လိုက်တာအဲ့ဒါကိုဆန့်ကျင်ဘက်ဝိဒက်ဇာအင်္ဂါနဲ့ဆန့်ကျင်ဘက်និဝရဏကိုပြောပါဆိုရင်ခိနာမိတ်္တនិဝရဏပေါ့เนาะနောက်ဝိสารဝိရတင်ပေးတဲ့အာယုံကို तू ကတခါတည်းကိုအချိန်လုံးသုံးသပ်နေတာမပြောင်းလဲတော့အောင်เนาะမပြောင်းလဲတော့အောင်တစ်ချိန်လုံးသုံးသပ်နေတာတခါတည်းဒုလောဒုလောဟုတ်မှာဟုတ်ရလားတွေမဖြစ်အောင်တခါတည်းကိုသုံးသပ်ပေးထားတာဝိရတင်ပေးတဲ့ဝိရနဲ့ဝိสารကတခါဟိုအတွဲပဲလीเนาะအတွဲပဲအဲ့တော့ဝိရတင်ပေးတဲ့အာယုံကိုဝိရကအမြဲတမ်းအာယုံကိုပုံမှာစိတ်ကိုတင်ပေးတယ်အဲ့ဒီဝိဒက်တင်ပေးထားတဲ့အတွက်နော်ရှေးစုဆန်တက်ရတဲ့စိတ်ကိုဒီကောင်းတဲ့အာရုံနေဆုတ်ခွာလွင့်ပွားမတော်အောင်ဖွဲ့နှောင်ချုပ်တီးပေးတဲ့တရားဖြစ်တယ်တဲ့ဝိสารနော်သူကခါတဲ့ဟိုဟိုပြားဆိုရင်ပြားဒီပြန်တက်ဖို့ရအတောင်လေးခတ်တာကဝိဒက်နဲ့တူတယ်ဟိုပန်းဝဲမုံပေါ်မှာရောက်နေတဲ့အခါကျတော့ညိမ့်ပြီးတော့ဝဲနေတာနဲ့တူတယ်ဝိสารကနော်အဲ့လိုလဲစာရီမှာဆိုပါတယ်ဥပမာပေးပါတယ်နော်အဲ့တော့ဝိสารာဝိရတင်ပေးထားသောရှေးရှုဆန်တဲ့သောစိတ်ကိုဝိရကဟိုတမိစ္ဆာဝိရကအောက်ကိုရောက်အောင်ပို့တယ်။တမဝိရကသူ့ရဲ့လှော့လှော့တဲ့ခတ်တဲ့နဲ့အတင်းအပြင်းထန်လှော့ခတ်ပြီးတော့အမြင့်ကိုရောက်အောင်ပြန်ဆန်တဲ့တယ်နော်။အဲပြန်ဆန်တဲ့တဲ့ဥစ္စာကိုနောက်ထပ်ဒီအကောင်းတဲ့အာရုံတွေဆုတ်ခွာလွင့်ပွားမသွားအောင်လို့ဝိสารာဖွဲ့နှောင်ချုပ်တီးပေးထားပါလေတဲ့နော်။အဲ့တော့ဝိสารာရဲ့ဆန့်ကျင်မဲ့ညိုရဏဝိစိကိစ္စစိတ်နှလုံးနှစ်ခွာဖြစ်တယ်နော်။တခါတည်းအာယုန်ကမှချုပ်ထားချုပ်တီးပြီးတော့နောင်ဖွဲ့ထားတာမျိုးမဟုတ်တော့ဘူးဟုတ်ရဲ့လားဟိုဟာလေးကများမှန်မလားဒီဟာလေးကများမှန်မလားဒါကမှားမြန်နေမလားဒုလောဒုလောဟုတ်မှဟုတ်ရဲ့လားညားနေတာပေါ့နော်အဲ့ဒါဝိသကိစ္စကအဲ့ဆက်မြင်မဲ့និဝရဏအဲ့တော့ဒီဝိสารာကတော့ဝိတက်တင်ပြတဲ့အာယုန်မှာစိတ်ကိုအဖမ်းမှန်သုံးသပ်ဖွဲ့နှောင်ထားတာနော်နောက်တစ်ခါပီတိဆိုတဲ့ဇာယင်ကလည်းဤကတိုင်းစားသောအာယုံပေါ်မှာစိတ်ကိုမငြီးမငွိ့မပုံးမမုန်းအောင်မပြင်းအောင်ပျော်ရှင်အောင်လန်းဆန်းအောင်နော်ရှင်လန်းအောင်ဖြော်ပြပြသောတရားဖြစ်တယ်တဲ့ပီတိသာမရှိရင်ဝိสารာဘလောက်ပဲဖွဲ့နှောင်ချုပ်တီးပေးထားပေမဲ့ဘာဖြစ်လဲထွက်ပြေးသွားမှာတဲ့ဒီအာယုံကနေပြီးတော့နော်ဒီကောင်းတဲ့အာယုံကတိုင်းစားသောအာယုံဒီပေါ့ကောင်းတဲ့အာယုံဆိုတော့တမထအတွက်ကကတိုင်းစားသောအာယုံပေါ့နော်ဝိပဿနာအတွက်ကတော့ယုတ်ဒီမကယုတ်နံပေါ့အာယုံကနော်ဝိပဿနာရက်ဒီအာယုန်ဒီကေဘုမကယုံနံဖြစ်တယ်။သမထရက်ကကတိုင်းစားသောအာယုန်ပေါ့။အဲ့တော့ကတိုင်းစားသောအကောင်းတဲ့အာယုန်တွေပေါ်မှာတဲ့ပီတိကရှင်လန်းသူပီတိရဲ့သဘောတဘာဝကဘဝကိုကရှင်လန်းနဲ့ရှင်းဆိုတယ်။နော်ရှင်လန်းနဲ့ရှင်းဆိုတယ်။အဲ့တော့ तू ကဒီဟိုနေဝိสารာတို့ဝိဒက်တို့ကဒါလေးကိုတင်ပေးထားတဲ့ချုပ်ပေးထားတဲ့ဒီစိတ်ကိုနော်စိတ်ကိုချုပ်ပေးထားတဲ့ပုံမှာတဲ့ပီတိကပြောတော့အောင်မငင်းဝဲအောင်လို့မမုန်းအောင်မပြင်းအောင်လို့ဖြောပြပေးတဲ့တရားတဲ့နော်ပြောအောင်ရှင်လန်းအောင်ဖြောပြပေးတဲ့တရားတဲ့အဲ့တော့ပီတိစေဇန်ကရှင်လန်းနဲ့ရှင်းဆိုတယ်သူ့ရဲ့ဆန့်ကျင်မဲ့និယရဏဗျာပါဒនិယရဏမေတ္တာအစေးမရှိတဲ့အတွက်6တွေ့နော်ဗျာပါဒនិယရဏမေတ္တာအစေးမရှိတဲ့အတွက်6တွေ့တယ်သူကဗျာပါဒကဒေါသလीမေတ္တာကအဒေါသလीဆန့်ကျင်မဲ့ဆန့်ကျင်မဲ့တရားအဲ့ဒါကြောင့်မို့ဗျာပါရနိဝရဏဒီမေတ္တာသူ့ရဲ့ဆန့်ကျင်မဲ့ဖြစ်တဲ့အာဒေါသဆိုရက်မေတ္တာအစေ
see a same machine at child to it, Yabaranula. A child to it, Yabarani or a nane. No, Shinlane, Shon Sure, so be it, so that Pitina, Sanyan bed. Now, each other to couple. To come to each other, eh? No, Pity Pioby Pillow, Pioni, those say go. Egatize other Agoma, me shell, Yada to be the appetite to come. No, go with an owl. They were to cut, they would be with an appetite or ya. No, a yada to a toby lady. And a Pity Pioby Pillow, Pioni, as they go. I am a maves tabu, a yada to it all. No, come to the gong, Michel. A yada to be a day up here, did it. No, at all. The Dukaga, Amadan, each and that is the bomb you she did. Amy added the boy she did. And I do a sanimala, Uriza Gogos and New Ranasa, Amadan Pulaunetia. No, my name at that Pulauni at the Yari Pitta. And I don't Dukaya Sanyamba, Dukasani, Sanyambega. Odessa goes and you are an apple party. A gagger. Are you the Kurema? A gali? No, a gaga. A gagaza. Are you the Kuzis or say? Are you the Kuzis or say? A gagaza. Are you the Kuzis or say? A pseudo yaw, no bilaga, a get the kata, say the day. No? A gagger diet by a gagali, I say. Are you the Kuzis or say? A gaga. A gaga daza, a pshit. I don't know who she does say, a pseudo yaw, sound poor beat at it. Now, poor beat at the yaga, a gagata see the thing. No? I don't know who them are, say go, saitara, suzaitara. No? A gagata. I am Madame Yaraga, Gamisandali. Taracha Bama Bosma, Ionibama, Mayamana Piedoanida. No? Gamisandaga, I am Madame Yar, Niada Lavalle like it, I don't know. No? Gamisanda. I am the Kurama Sego Saitara Egagrani, Kamisan, that you are a Naniaro, Chamion Ego, Sanya Norabo, no? Egagra, Boa Sasaga, Kamagumasindo, ma. Gibo up your valar, say, Jamaru say you, Pura, no? Drogoni, Jamaru say you, Pura. Boa Sasaga, Kamagumasindo, ma, Gibo up your valar, say thee. The Kubana, I am not a Loma Miado, Bana, I am a Titanet, saying I repeat this or Zayani, saying I read Bounizan, no? Zan, I say these Zanga. He in Aria as a pony, San. Zan, Zanezania, San in the be, we did the be Zan in like it, Zan Epidari, Mamizina, no? San in Zana, to do the other little to call it quite your ekas, your Bible to do where? No? Edo, designing at an episode, Mr. Zayavi, Zayavi is there, Zan Chana Liarabe, Zayavi is Zamachana, Tukabani, Zan in Emma Tukabani. San Chana Yari, no? Logi Chana, means on Chana, Boda, San Chana, no? Tomorrow, the Kama Chana, Nego, Manajan, Chana, San Chana, Mago Gudu, no? Mago Zan. Edo, Elo Chana, Alumum Yade, Duca, Yadao, Kanzani, Zayalo. Kanzani, be made a papillule, Sardine Jack, no? Kamago Massendosa, Sardine Jack. Edo, Amadas, Mumiade. San Chana, Kanzani, Yabare, Jariama, Sadi, Nejau, Nejago, the Riabi, the Yoya, the Georgia, the Lolo, Kinney, Nine, eh? That do I say, no? Edo Maloma Joya, Egeraga, Ebauna, and I say go, Tidi Dana, a mere side bait, Hara, no? At a dear San Yamaga, Kamisanda, Nurana, Taraja, the Rezama Yamana, or the Mound in Nago, a beer or light needed. I am the other of Nago. The cover of lightning, the Kamis and then you were a nanny. I under Gurema say go, a mego sight how your Titi Danali sight had a eager and a sanyan bepchet depot, no? Zanga nega. Mulaga, you are doing the same thing. Give me another quego. Now the tea I'm with you. Dabian to mean in it, no? A tahin in it, to mean in it. Jewish having made it. And my sadan eat it. Now, Nally, take a nanny yellow done it. Dabian to mingle. Tabia video. Nejashi appeared to that day. Yabuan Quillo Webber, no? Elure, Major Camagon Dodo, Pietuagin, he say, Sego Biorama, Lugo Bioramo, no? Major Camagon Dodo, Pietuagin, he say good. Bauna, I mean, Nina Chacha, and Miss Sine, ah? Seaman Savedo de Yamia, Zani and Dohu, so are ye. Okay, that's in the Mamma's meal. Tomorrow, Nebima, Megane, a G. Labisi Dorman, no? Megane, a G. Labisi Nebian Dorman. Hey, in the net, Jajani, as your mother's senior, as your mother, Bama looked up. So looked at the little meow,
အင်တာနက်ကြတာတော့เนาะအဲ့လိုဖြစ်နေပါတယ်မင်္ဂလာပေါင်းနေပြည့်စုံကြပါစေမင်္ဂလာပေါင်းနေပြည့်စုံကြပါစေစိတ်နှပြကျမ်းမာ